ကြည့်ရတဲ့နေရာဘွားကြီးသွားသူငါသာတယောက်ထဲအဖေမင်းရကူမောင်နှမဆွေမျိုးသားချင်းတငယ်ချင်းများနဲ့ဝေးတယ်မီမကြွေခင်တစ်ခေါက်အလွမ်းမြေပြန်ရောက်ချင်းမင်း